เนาะအဲကြောဟိုအလင်းမှောင်ရိပ်တဘာဝပေါ့နော်ခုနကလိုကယ်ကာလာနေကြာဆိုတာအလင်းရဲ့အရှိတဘာဝနော်ပြီးတော့ဒီပုံလေးလည်းဒါအလင်းနဲ့အမှောင်နဲ့တိုက်ပြီးတော့လေရေးလို့ဒီခုနပုံတော့မဖက်ဘူးเนาะဒါအရေးရဲ့အေးချမ်းတဲ့ပုံဒါဟိုသဏ္ဍာန်မှုလေးတဲ့ကုသိုလ်တော်ပေးရလေဒါဝင်ပေါက်လေးဒီအောက်မှာဆိုင်ကယ်လေးနဲ့အရေးနဲ့အလင်းနေတယ်လေရိုးရှင်လေးဒါလေးလေးရင်းလာဒီမှာကြတော့ဟိုလက်ထံကြတော့ရေးပြလို့နော်အကြောင်းဟိုဒီရေးသေးအခြေခံလေးချင်းကသဘောတရားလေးတွေပေါ့နောက်တစ်ခါကျတော့ဒီလိုပေါ့ဒါလေတိုက်တယ်ပေါ့နော်မိုးရွာတယ်လေတိုက်တယ်ပုံထဲမှာပေါ့ဒီလိုဒီလိုသဘောတရားလေးတွေလဲနော်ဒါရေးသေးနဲ့ရေးလို့ကောင်းနော်ဒါတရားံတွေပါပဲဒီနေ့ဇက်လိုက်ကတော့ဒါပေါ့နော်ဒါပါငားလဲတော့မသိနော်။ငားဟင်း။ငားဟင်း။ငားဟင်းစီပြန်လေ။မကျင်းပြစ်မယ်ဆရာ။မကျင်းပြစ်မယ်နော်။ဆရာဒီပုံဘာကြောင့်ရေးချင်တာလဲဆိုတော့ကို့အာယုံနှုတ်တော်ရရှိဖို့လိုတာပေါ့နော်။ဒီပုံဆရာဒီပါပကြီးပြတက်ပြည်အိန္ဒိယလို့ထင်တာပဲ။ငားဟိုစီပြန်ဟိုသူကငားဟင်းမလားမသိအသားဟင်းလားတော့မသိ။ဒါတော်တော်လေးဟိုစိတ်ထဲမှာသဘောကျတယ်ပေါ့နော်။ဒီငားလဲအဲ့လိုရေးကြည့်အောင်မယ်ဆိုအဲ့လိုအာယုံကလိုတယ်နော်။အဲ့တော့ဒီပုံကိုဆရာရေးဖို့ကြုံရတာကြာပြီပုံစံတုပ်လို့ပဲအဲ့တော့ဒီနေ့တော့ရေးပြီနော်နောက်ပြီးဒီလိုပုံနဲ့တိတ်ပြီးတော့ဟိုရေးတာနည်းတယ်လို့ထင်တယ်လေနော်ဆိုတော့ထူးထူးခြားခြားတက်ပြက်လေးတွေပေါ့နော်ပုံစံတုပ်လို့နော်ရေးပြတယ်မတွေ့ဘူးနော်အဲ့တော့စာမြင်ပွဲပေါ့နော်နော်ပုံစံတုပ်လည်းချက်ထားတဲ့ဟာရေးပြအောင်ဟိုရေးကျင်သိဆရာဆရာနည်းဟင်းလာမသိပါလေငရန်လားမသိဘူးခင်ဗျာလေငရန်လို့တော့ထင်တယ်ဟုတ်လားနော်ဟုတ်ကဲ့ငရန်ဟိုဘယ်လိုလဲအကောင်ကြီးလေနော်ဟုတ်ကဲ့ဆရာနော်ငရန်အကောင်ကြီးလို့ထင်တာပဲဟိုဒါဟိုကိုပကြီးဟိုကိုဝင်းတော်ကြီးကသူ့လိုဘက်ပုံလေးဖေးထားတယ်သူ့ကိုပြန်မေးကြည့်မယ်သူကြိုက်တာပဲသူလည်းဖေးထားပဲလားဒါတော့မသိဘူးအဲဆရာငရန်က1 byte ကအဲ့လောက်ထိမဖြူဘူးဆရာနည်းနည်းလေးပဲအပူပါတာအင်းဗောအင်းဗောဒီမှာတော့သူကတော့ဟိုဟာဆိုတော့အင်းမေးကြည့်မှပဲသိမယ်။နောက်ဒီမှာဟုတ်ကဲ့။အားဟင်းကတော့သိကြတယ်ဒါကငါးကြော်နှက်ပဲပေါ့နော်။သူကသိရတော့အစိမ့်ချက်ထက်နည်းနည်းကြော်လိုက်ပြီးမှပြန်ချက်ပုံတော့ရတယ်နော်ဟုတ်လားမသိဘူး။ဟုတ်တယ်ဆရာကြည့်ရတယ်ကြော်ထားသေးရင်။အဲတော့ဆရာမရေးဘူးဆရာမရေးဘူးလဲဆက်ပြတယ်နော်။နောက်ရေးချင်သေးရှိတယ်ပေါ့ဒီမှာကြတော့အင်းချက်တဲ့အကြောင်းဆိုတော့သူကဒီဟိုအဝါတွေအညိုတွေပါတာပေါ့နော်ခုနဆရာပြောတဲ့ဟာဒါပဲဒီမှာပြူဝဂရီဆိုတာဒါပဲဒီထဲမှာအယောင်အစ်စ်တွေမပါဘူးနော်ဒီထဲမှာအဝါဆိုမဲ့အဝါထဲမှာအခြားအယောင်တွေယွန်းတော့ပါနော်ဒီထဲမှာဒါဂရီတွေအားလုံးဂရီတွေဒီအိုးမှာဖြစ်နေတာဒါလည်းကုန်ဂရီတွေပြူဝဂရီဆိုအဲ့ဒါနော်ဒီထဲမှာဒီဂရီတွေဆရာဘာမှအနဲ့မပါဘဲနဲ့မိကိုလည်းမပါဘဲနဲ့ဆရာရေးပြနော်ဒီမှာအယောင်အစ်စ်တစ်ခုမှမပါအဝါထင်တယ်တော့ပြီးပါလားမပါဘူးအနီးပါလားမပါဘူးအပြာပါလားမပေါ့အစိမ့်လည်းမပေါ့လိမ်မော်လည်းမပေါ့ခရမ်းလည်းမပေါ့ဘာအယောင်အစ်စ်မှမပေါ့အဲ့ဒါဒါပြူဝဂရေတက်ပြက်နော်မျက်စိလည်းမြင်ပြီလားမသိအဲ့တော့ဒါကိုဂရေမဟုတ်ဘူးထင်ရင်ဒီပေါ်မှာဟိုကာလာဝိယပါတဲ့ဟိုဒါမှမဟုတ်အိမ်တုပ်စီပေါ့နော် UPG ကဟိုကာလာချက်လို့ဟာတွေတက်ရောက်နေတယ်မှတိုးကြည့်လိုက်သူကထင်းနေတယ်ဘာလို့ဆိုတော့ तू ကဂရေမဟုတ်ဘူးလေဒါဂရေမန်အဲ့ကကြံတိသွားလိုက်နော်โอเคရေးကြရအောင်နော်ဒါကြမေးကောင်းကောင်းပေါ့ဆရာရေးရည်ကြီးကကြတော့ဆရာအဲ့လိုပေါ့ရေးစီအဲ့လိုအချောက်ရင်းကြီးလို့ဆရာပြောလိုက်တာနေနော်ဟုတ်ကဲ့ဟုတ်တယ်ဟုတ်ဟုတ်ဆရာဟိုဆရာကလေရေးစီဟိုရေးချိန်နဲ့အဲ့လို15မိနစ်လောက်အတွင်းအပြီးရေးတဲ့ရေးကြီးတော်တော်များများကတော့အဲ့လိုမျိုးဒီမောင်ဘက်ကစနေရည်ကြီးဆရာတွေကတော့အေးများတယ်ပေါ့ဆရာဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဲ့ကြတော့ဆရာအချောက်ရင်းကြီးကပိုအားတာတယ်လို့ပြောလို့ရတာပေါ့နော်ဆရာဟိုပိုပြီးတော့ဟုတ်အချင်းကြကြလဲပူကင်လို့ရတယ်ဆရာပြန်ပြီးတခြားမုံလို့ရတာပေါ့နော်အင်းသူကရည်သေးမှာကတည့်ရလို့အကလေးနဲ့နော်နည်းနည်းလေးဟုတ်ကဲ့ရှင်ဆရာသူကဟိုဘုံရွာပကြီးဆရာလည်းဆရာရင်းနှီးပါတယ်ဟုတ်ဟုတ်ကဲ့ဆရာလူတွေလည်းရှိတယ်လို့တပည့်လည်းရှိပါတယ်ဘုံရွာဟိုမရောက်တာမရောက်ဖြစ်သေးတာခေကောင်းတော့လာမှာဟုတ်ဟုတ်ကဲ့ဆရာအဲ့တော့ဟိုမုံရွာကပကြီးဖျားတွေကတော့ဟိုသူကချင်းချင်းကြီးကြီးဆိုပြီးတော့ပြဝဲတွေလှုပ်လာတာကြာပြီလေ
ဟိုဆရာဟာပေါ့ဆရာဥလူတင်ဆုံးသွားတယ်ဆရာဆရာဥအောင်မောင်းတော့ပါခုရှိကြတယ်ပေါ့နော်ဟုတ်ဆရာနာမည်မင်းနေလို့ပါချာဟုတ်ဆရာဟုတ်ညိုသိင်းလို့အဲဟုတ်တယ်ဟိုဟာတို့နောက်တယောက်ကျမောင်ကြီးနောက်တော့တချို့လည်းနာမည်မင်းနေလို့ဟုတ်ဟာရင်းနှီးပါတယ်ဟိုပါပြတော့အဲ့တော့ပုံရွာတဲ့ရှုကင်းရေးတာပေါ့လေရှုကင်းရေးတဲ့ခါကျတော့တို့ကြီးပုံရွာပကြီးပြရေးတာလေအစိုးရေးနှီးတော့မဟုတ်ဘူးရေးမဆရာမရင်ဟုတ်ဆရာပုံကြီးရောမဟုတ်ဗီဒီယိုကရက်နေဆရာပုံကြီးရက်နေဆရာဟုတ်ကဲ့ဟုတ်ကဲ့တော့ငါးကျော်ဆိုတဲ့ဟွာလေးပေါ့မဲ့ဒီမှာနည်းနည်းလေးဟွာလေးထည့်ရတယ်လိမ္မော်လေးတို့ဟွာလေးထည့်ရတယ်လိမ္မော်နဲ့အညူနဲ့ပေါင်းတာလေးသူတို့ရေးတာလဲဒီလိုအချောက်ရေးနှီးပါပဲအစိုးရေးနှီးဆိုတာကနှစ်မျိုးရှိတာပေါ့စာရွက်အပေါ်ယံရေးဆုပ်ပြီးတော့အပေါ်မျက်နှာပြင်ရေးဆုပ်ပြီးရေးတာလဲဒါအစိုးရေးနှီးတစ်မျိုးပေါ့နော်အစိုးရေးနှီးထဲမှာအခက်ဆုံးကတော့အဲ့ဒီအလုံးဆက်ရေးနှစ်ပြီးတော့ရေးတာဟိုမှာသူကအဆိုရေးနည်းအစ်စ်လို့ခေါ်တာ။နော်အဲ့ဒါလေဘာဖြစ်တော့ရေးပြပါအောင်။သူကဒီမှာငါးကြော်မှကြတယ်ပျောင်တာလေးတွေပါအဲ့ဒါလေးတွေအကြီး။နောက်ဒီမှာသူကဒီဒီမှာကြတော့အဲ့ဒါပျောင်တာလေးတွေအရေးကြီးတာပေါ့လေ။အဖြူလေးကြံခဲ့ပေါ့ဗီဒီယိုရရက်ဆက်သွားပြီရက်နေတယ်ရက်နေတာနေတာလိုင်းမကောင်းလို့လိုင်းရမကောင်းဘူးတလို့ဆရာဘာမှမရရက်သူရေလူဩကတင်နိုင်တဲ့ကိုဆရာပြောပါလေငါဟင်းအယောင်ဆရာတက်မိသွားပြီကောနော်ဟာဆနွေးဆနွေးယောင်လေးပေါ့နော်ဆနွေးယောင်ဆရာဖမ်းမိသွားပြီပကြီးကောင်းပေါ့ဆိုအဲနော်ဒီမှာကဟိုစနွင်းစနွင်းလဲနိုင်နိုင်သုံးတာပေါ့လေဟုတ်ဆရာစနွင်းနိုင်နိုင်နဲ့နော်ဒီပုံလေးလည်းရေးချင်တာကြာရေးချင်တာအဲ့လိုပါဟိုလက်ဖက်ရည်နဲ့ဤကြကိုေးနဲ့အဲ့လိုမျိုးလည်းရေးချင်တာတွေရှိတယ်အရင်ရေးနေကြမဟုတ်တဲ့ဟာတွေပေါ့လေဟိုဘဟိုဝတဟင်းစီပြန်ပစွန်စီပြန်လို့ဟင်းနေလဲပူရေးကျင်တဲ့တော်တော်ရှိတယ်ဒီမှာကြာပါလဲဆိုအဲဒီပြောင်းတဲ့ဟာလေးနောက်ခုနပြောသလိုရေးသေးမှာဆိုရင်းနည်းရှိတယ်ခုနအဆိုစားတဲ့လုံရေးနှစ်ပြီးတော့ရေးတာအဲ့ဒါကတော့ဟိုရေးခဲကြတယ်ပေါ့လေဘာလို့သူကနည်းနည်းပုံပြက်လွယ်တယ်ဒီကျင်းကအမိလိုက်ရရတယ်အဲ့ဒါဟုတ်ဆရာဟိုရေသေးပြီကအဲ့တည့်ရလုံးရေဖြုတ်ပြီးရေးတဲ့နည်းနဲ့ရေးတဲ့ပြီကတော်တော်နည်းလို့ပြောရမှာအခုဒီအပေါ်မျက်နှာပြင်ရေဖြုတ်ရေးတယ်ကိုမျက်နှာရင်တို့အခြားရေးကြတယ်အဲ့လိုတော့ရေးကြတယ်အဲ့တော့အခုလို့ရေးတဲ့နည်းကတော့ဒီလိုစက်ပြက်နဲ့လည်းစိုက်တာပေါ့ဒီလိုဟာမျိုးတွေကြတော့ဒီလိုဒီ dry method နဲ့ရေးတာကသူရဲ့ဟိုဒီ realistic အရသာပို့ပေါ်သေးတယ်ပေါ့လေဟုတ်ဆရာကတော့ပို့ခတ်တယ်ဟိုပို့ပြီးတော့အတွေ့အကြုံတူတယ်သုံးချက်ချက်မှန်ဖို့လိုတယ်မြင်ဖို့လိုတယ်အဲ့ဒါအဲ့မှလည်းဟို subject ပေါ့ subject နဲ့လည်းဆိုင်အခုလိုဒီလို subject မျိုးကြဒီတေးကြီးရတာလေဒီတေးဆိုအသေးစိတ်ပေါ့ဟုတ်ကဲ့ဆရာဟုတ်ဒီသိဆရာတို့ကရေးရတဲ့ခါကျတော့ဒီ subject မျိုးမှာကြာတော့ဒီလို dry method နဲ့ပို့ပြီးတော့လိုက်တယ်လို့မြင်တယ်ပေါ့နော်ဟုတ်ဆရာဟုတ်သူရင်းနှီးရတော့ပို့ပြီးတော့ရည်စည်းရတာကိုအပြီးဆုံးအခက်ဆုံးပေါ့လေဒါရွက်တည့်ရလုံးရည်ဆိုတရွက်လုံးဆိုတာတရွက်လုံးရည်တဲ့နှစ်ပြီးရည်တဲ့နှီးရပို့ခတ်တယ်ညာသွားဖြစ်တော့ရည်ကြပြီမယ်ပေါ်ရန်ဒီအပေါ်မျက်နှာပြင်ရည်ဆွတ်လိုက်တယ်ပေါ့ဟုတ်ပုံသူကနည်းနည်း risk များတာပေါ့ဆွန်လာတာပေါ့ဘာလို့ပုံကအကျောင်းကျင်းတော့ပုံပြတ်ဟုတ်ဆရာငါအကြီးကုန်လေးကြာနေအစိမ့်အစိမ့်နေနေပါငါအကြီးကုန်လေး
ိမ်ပန်းပန်းလေးပေါ့နော်အဲ့ဒါဂရီးတွေပဲအခုရေးနေဖျားရေးနေဂရီးတွေဒီမှာအယောင်စစ်တကူမှမပေါ့ဒီဟင်းတို့အလုံးမှာလေနော်ဂရီးကလာတယ်အဲ့ဒါကိုပြောဟုတ်ဆရာအကြောင်းလေးတွေ့ရတာပေါ့နော်ဒီမှာအဖြူလေးတွေကဒီမှာနောက်မှပြန်အောင်မတွေ့အောင်ပေါ့သူကဒီလိုဟာလေးမပြောင်းရင်သူကအဲ့ပုံရဲ့အရသာမပေါ်မချန်နာခဲ့တာအကောင်ဟိုဟိုတကယ်လို့မကြံခဲ့ဘူးဆိုရင်သူကအဲ့ဒီကနောက်မှပြန်ရုပ်လို့မရဘူးဒီသေးမှလေဘဟင်းအနှစ်ကြတော့ကျွန်တော်တို့ဒီမှာဗန်းစီယနာပေါ့နော်ပန်းစီအနာထဲမှာခင်ဗျမကြမ်းနေနေထဲမှာအဲ့ပန်းစီအနာကညညိုပေါ့ညညိုထဲမှာမကြမ်းနေနေထဲမှာအဲ့တော့နားပြောတဲ့ဒီအကြောင်းကိုဘာနဲ့ဆက်ရမလဲဆိုတော့ဟောကအကြီးကြီးပါပဲနော်ကိုလိုချင်တဲ့အကြောင်းရအောင်ဘာနဲ့ဆက်မလဲဆိုကိုကတွက်စားအဲ့ဒါကိုမြင်တတ်ဖို့လိုတာပေါ့မြင်တတ်ဖို့အတွက်အာယုံဟောပေါ့ဒီအကြောင်းနဲ့ပတ်သက်တဲ့ဒီချင်းကန်းတွေကညံ့များလေ့ကျင့်မှုဖို့လိုတာပေါ့ဒီကဘာយ៉ាងနဲ့ဘာយ៉ាងနဲ့ပေါင်းရင်ဘယ်လိုရမလဲဆိုတာလေအမြင်နဲ့ဆုံးဖြတ်တာဟုတ်ဆရာအဲ့ဒါလေးတွေကိုကမြင်တတ်ဖို့တို့ရေရေစေးတင်နံရေစေးတင်နံဆရာတင်နံဘယ်တော့ဖွင့်ပါလဲဆရာဆရာလေးအဲ့လိုပေါ့ခုနကပြောဆိုပေါ့ကိုလူနေမှုစရိတ်တွေ့ဆရာဟို10လပိုင်း17လပိုင်း2လတော့ဆရာရေစေးတင်နံဖွင့်ဖို့ရည်ရတာလေအခုကိုရှင်းလာပိုင်းဆရာပညာဒါနပေါ့နော်ကိုလာပိုင်းမှာလူကြီးကိုလာပိုင်းဖြစ်မှာလားဆရာကိုလာပိုင်းနဲ့ဆရာပညာဒါနဆရာရည်ပြီးစနေတင်းဦးနဲ့ရေးပြအောင်ပါလေနော်ဟုတ်အဲ့တော့ဆယ်လာပိုင်းကျတော့လဲကိုမှလဲဒီဘောကုန်ကြသေးသေးပါလိမ့်ရှိတယ်ဆိုတော့နော်အဲ့ဒီဟာအတွက်လဲကိုကဒီစီအခပေးတင်နိုင်တော့တချိန်ဖွင့်မယ်လို့စိတ်ကူးတာဆယ်လာပိုင်းသက်တလာပိုင်းသက်တလာပိုင်းကျတော့ပညာဒါနတစ်လလုံးပြန်သွားနော်ကိုလည်းလုံနိုင်တဲ့လောက်ပေါ့လေနော်လုံနိုင်တာပညာဒါနလေးရောကိုဟွာလေးရောကိုရဲ့ဟွာသာဝန်နေဟာလေးဒီလိုပြပြီးလုပ်သွားမှာပေါ့နောက်ပိုင်းမှာဆရာကိုသာဝန်နေရင်ကိုကတော်တော်လေးအနေထားတစ်ခုဆိုရင်ဆရာနောက်ပိုင်းမှာပညာဒါနများများလုပ်ပေးမှာပါနော်ခေကောင်းတော့အနေဒီပိုင်းနဲ့လိုက်ပင်ပေးပါများများလုပ်ပေးကိုကတော့ဒီတနေ့အချိန်ကြီးရပါလေကျွန်များလုပ်ပေးဖို့အစီအစဉ်ရှိပါတယ်ပညာဒါနလေးဟိုလူနိုင်တဲ့ပညာပဲရှိလို့နော်ဟုတ်ဆရာဒီမှာကြာဟို operation blue လေးပါတယ်နော်သူက9ရက်အရေးပုံလေးဆက်ဗီဒီယိုကဘုံကရေးရဆရာအဲဟိုလုတ်တော့လုတ်နေပါတယ်ဆရာဒီမှာပုံဒီလေဒီလေမြင်ရတယ်ဆရာဟုတ်ဒီလေလည်းမလုပ်လို့အဲ9နေးတာဟုတ်လားအကြမ်းလေးဆရာဘက်ကဖြစ်တာအခြေတခါကြောင့်ကြီးတဲ့သူဘက်ကဖြစ်တာအဲ့လိုလေးတော့ရှိပါဟုတ်ဟုတ်ဆရာဒီမှာပြန်ချိန်စားဒါမှဒီမှာဒီဒီပုံကမစွန်တဲ့ပုံခက်မှထင်တယ်ဆရာဒီပုံအဲ့ပုံမစွန်တဲ့ပုံဟုတ်တယ်အဲ့ဒါဂရီးကြီးများတယ်ခုနပြောသလိုဟုတ်ကဲ့အဲ့တန်းကိုဖျားလဲကိုအောင်ကိုဟိုချဲလန်ပြန်ခေါ်ရတာပေါ့ကွာဟိုထက်တာလွယ်တာလေးတွေရေးနေကြလေးတွေရေးတာနဲ့ဆိုင်ကိုမရေးဘူးသေးတာဟိုထက်တာလိုပဲပေါ့နော်ကိုအောင်ကို next level ရအောင်ကိုအောင်ပြန်ညှင့်ယူရတာပါပဲဟုတ်ဆရာကောင်းပါတယ်ဆရာအလိုလေးညှင်ဘူးတာပေါ့ကွာလို့ဟုတ်ဆရာအရင်တော့အဲ့လိုမျိုးဆိုရင်ဆရာရေးကိုမရေးချင်တာဆရာအခုတော့ဆရာဆွဲပြတော့တော်တော်လေးရေးချင်လိုက်အဲ့ဒါလေ motivation ပေါ့အဲ့ဒါလေဆရာရဲ့တောင်းဝန်ပေါ့လေဒါဆရာတပည့်တွေပြောကြဆရာရေးပြလိုက်တော့ရေးချင်သွားတယ်အဲ့ဒါအဲ့စကားကြားဆရာဒါဆရာကြည်နက်တာပါတပ်ပုံကြည့်ရင်မရေးချင်ဆရာဆရာရေးပြတော့ဒီရင်ရေးချင်သွားတယ်ဟုတ်တယ်ဆရာဟုတ်တယ်ဆရာကျွန်တော်ကြည့်လိုက်ရင်ဆရာလိုဘဲဥစားပြအောင်လည်းဘယ်ရစာရေးရမလဲဆရာကြီးတော့လည်းဩဆရာလိုလေးအစဉ်ငယ်လိုလေးသွားတယ်ပေါ့နော်ဟုတ်ပါအဲ့ဒီဟာလေးပေါ့ step by step ပေါ့နော်
how to paint ပေါ့ နော် how to think နော် ကြည့်ရတော့ဆရာပြတော့ကြည့်ရတော့လွယ်ဆိုကိုယ်တကယ်ရေးတဲ့ခါကျတော့ခက်တယ်ပေါ့ပေါ့ဒီလိုပြပြချင်းပေါ့နော်ပြီးတော့နောက် step by step ဘယ်လိုသွားတယ်နော်ခုနတင်ကင်းပိုင်းလေးတွေပေါ့နော်ဒါလေးတွေပြည့်ကိုသိပြချင်တာပါအနည်းဆုံးတော့ကိုကဟိုကိုကမရေးဖြစ်ဘူးမရေးနိုင်တဲ့ appreciate လုပ်နိုင်တာပေါ့လေဒီဘောမှာခံစားနားလည်မှုပိုင်းမှာပို့ပြီးတော့အားကောင်းလာမှာပေါ့လေ ကျွန်တော်ဟိုဆရာဒီမှာဒီလိုဒီပူသွားတင်ပူသွားဆိုတော့အနည်းဆုံးတော့ဟောပကြီးသွားဒီလိုဆရာရေးပြတယ်ဒီလိုလေခံစားနားလဲဆိုတော့လေဟိုဆရာဟိုလောက်တဲ့ ไอ้ไอ้ตัวโกนเนี่ยเออเสียเนี่ยหวายได้ตัวยีบาเลยโหซ้องบาละหาမျိုးเนี่ยเนาะตัวเปล่าเจอน่ะตุษาผัดเลยใช่เนาะโหซาไปเจ๊จုံโหงาเจ๊จုံดูเนาะงาตัวอัดแตบาเลยเสียไม่ยุบงาตัวเสียตัวซาผัดตัวก็ก้องก็เจองาตัวเสียไม่ลุบบาดิเสียตลอดตัวจะอันนี้เสียอเมียกูกา เออโหเสียอาชีพอะไรจีบิ๊ดอ่อปะจีเยจินเลยป่าวล่ะปะจีนับบัดไปเนเนเลยมีเมียนเนี่ยตีตัวได้ป่ะเนาะรู้ชินเลยด่าเสียเนี่ยยังได้อยู่จนนัดตาเออใส่เสียเมียนตัวเลยเสียใส่เสียตัวๆเดี๋ยวจะกาลีเสียใจจ้ะเจนเราตีตะหลอกเปล่าอยู่เจนเราเปล่าตะหลอกตาวันอยู่อ่ะพี่ postmodern theory ကြီးတယ်နော်ဆရာသွားအောင်ဆိုတော့သုံးသွားပါဆရာကြီးဆိုဒီပြောတဲ့နော်ဒီကနေ့မှန်သောကန်တရားဆိုတာလေးလည်းဆရာကြိုက်တယ်ဘုန်းကြီးကနော်အဲ့လိုပေါ့နော်အဲ့တော့ငါးကျော်ဆိုတော့စာကျင်တဲ့ဘွယ်လည်းဖြစ်အောင်ပေါ့နော်ဒီမှာအစိမ်းလေးတွေပါတယ်သူကကျော်ကျော်ဒီဘွယ်လေးကြာအကြီးကုန်ပါ ဆရာတခုလောက်မေးလို့ရမှာဆရာ။ဟုတ်ကဲ့ဟုတ်ကဲ့။ဆရာအခုရေဆေးပစ္စည်းဆွဲလို့ရှိရင်ဆရာဟိုဒီဆွဲတဲ့ပုံကိုလေးဆရာဟိုအပြားလိုက်ထားမှာလားအမနည်းနည်းလေးဆောင်းပေးဖို့လိုလားဆရာ။ဟိုဆရာဟိုနည်းနည်းလေးဆောင်းထားတာတော့ပို့ပြီးတော့လေ။ပုံမှန်အားဖြင့်တော့ရေပုံရအားဖြင့်တော့ပေါ့နော်။25ဒီဂရီလောက်အဲ့ထက်နည်းနည်းရောတဲ့ဟိုဆောင်းပြီးထားတာလေးကတော့ ဟိုပို့ပြီးတော့အသင်ပြပါတယ်ဒါပေမဲ့အဆိုရေးလို့ရှိရင်တော့လေဆရာတို့ကရေးစည်းပြည်ကျင်တဲ့ဘက်ကိုဆရာတို့ကဟိုလောက်ရတာဟုတ်နော်ဟိုစောင်းရတာဟိုပို့ပြအဆိုရေးတော့ပို့ပြအသိမထားအောင်နောက်ဟို US ကဘယ်ကြီးဆရာတရားသူ့နာမည်ပါလဲရုရှားနာမည်ပါလဲတူလီကိုကော့ပလာပါသူကြတော့ပို့ပြကိုမတက်ရက်ပြီးတော့180ဒီဂရီထားပြီးရေးတယ်တောင်းတောင်းတော့မတူကြအောင်ဒါပေမဲ့ เนเน่นี่ซ้องๆนี่ยี้ด่าတော့ปู่ပြီးတော့ตึ้นတော့มั้ยเต็มมาเนาะอสูยี้รู้ရှင်เนาะกูอ่ะยีซี้เสียจริงรู้ရှင်ยี้เสียจริงในบักกูซ้องเอ๊ะเบยมันไม่ซี้เสียจริงตัวเตียชิเสร็จทาโอเคครับเนาะเออแล้วลิงโกรู้เสียเปียอ๋อเสียแล้วโหยี้ပြီးတော့ ဟုတ်ကဲ့ပါဆရာဟုတ်ဆရာလဲဆရာတို့တော့အတွေ့အကြုံရဟိုပြတ်တာတော့နည်းတာပေါ့လေဒါပေမဲ့ပြတ်တာပါပဲအခုထိလည်ပြတ်တာရှိပါလားပြတ်ပြတ်မတက်ပြန်ကြတော့ပြပါဟုတ်ကဲ့ပါဆရာဆရာဘုံကရက်နေရလားမသိဘူးဆရာဘုံကအရီရှင်ဟုတ်တယ်ရက်နေတယ်ဒီဘက်ကလေးရက်နေမတွေ့ကြ ได้พอนี่ล่ะละเอียดล่ะสุดแล้วตัดตัวไปเสียเออโอเครีซูมกลับมาลงไปพอดิเดสก์ครับเอลัวนะเอาไปยาเลยนะแล้วทีมาไม่ยั้นป่ามั้ยอญูป่ามั้ย
เนาะโหดีนี่แต่มาเสียญาณธนะฤทธิ์ตะไดตกไปมาป่ะเนาะณตอนนั้นเนี่ยกูปัญญาธนะเนี่ยไปมาป่ะเลยเนาะโอเคป่ะเสียมาอลินนี่ดิเสียอลินแจ่งแจ่ง ดาดาเนาะบันเซียนาเนี่ยโหว่าลิโหว่าลิโยดาเนี่ยเนเน่ครีมเซนเนี่ยเนเน่โยดาโอเคป่ะเสียดิมางาเยหว่าลิอายุว่าไอ้ดูเป็นมวยอยู่อ่ะเนาะชาติเนี่ยยะจี้พี่တော့ แต่ตัวเสียอินเดียไปที่เสียแล้วแทนน่ะตัวไอ้หลงงาหิ้งยีปะล่ะตัวตัวบ่จ๋าอันนั้นเสียประสงค์ทุกหินนี่โหวัตตนิชัดสีเปลี่ยนหินนี่มายีปุ๊ดแล้วปုံนี่สุดาบ่ยีอู้เหมือนกว่าซ้าจินน่ะเลยบ่เนาะโอเคมาเลยหว่าลีอ่ะ ปังกินนี่ยีโบโซบิยาสู้ท่าละมันแน่တော့สิเสียละอ๋อโหอ่ะปังกินนี่ยีโบโซบิยาสู้ท่าละเสียดีป่ะมั้ยซันลิงก็โอเคส่งนี่เลยเสียดีก็ส่งนี่ดิหรอล่ะเฮ้ยเฮาเสียซันลิงก็ว่าปังกินซวยจินเออเฮาเด้อดีป่ะมั้ยดีป่ะมั้ยเสียละปုံชะละพี่ดา เสียจ้องปုံซวยเนี่ยซูหอดเด้อหอดเด้อกูอะอะไม่เปียอูล่ะเสียกูเปียเมกูว่าดิเจนเอาโหนี่สิ้นๆไล่ฎับปုံใหญ่ๆสิเจนเอาตะเบ้เดียวก็ดูยะโหว่าดิดูเนเนลีดูออเดอร์ลีดูเจนเอาว่าซะแล้วตัวบ่2ปုံ3ปုံแล้วซวยขึ้นมาซวยขึ้นมาซะดูไจ้ตายุยๆอย่างมากูยีได้เลยเปียเมกูแล้ว ยามเจนอ่ะอังกฤษเหรออ่ะกูต้องเว้ยมาแกงปีนแต่เปลี่ยนยောက်ล่ะหอบป่ะกูอ่ะเฉยไม่ใกล้เลยกูมีได้เฉยจี้ป่ะเนาะเนาะเปลี่ยนจี้ป่ะจันน่ะรีพลีป่ะอู้ซ้วงเว้ยอะแต่ไม่ชะล่ะไอ้เด็ดเต็นนี่มีกระหนูซวยมามามาว่าเปล่านี่แล้วมา มาอีอีโดว่าซันลิงโกอู้ซ้วงเวดําจะอย่าอู้ซ้วงเวขี้ตัวน่ะตัวขึ้นไต่นะดิมาปั้นเสียนาเลยนะปั้นเสียนาเลยว่าแท้มันเนเน่ขึ้นเส้นแล้วเนเน่แท้มันเสียยังยาวเลยไม่กลัว เสียสวยล่ะติชาไทจีนี่ตะมีไอ้ปုံสวยมั้ยไล่สวยมั้ยเป้ว่ะเสียไอ้หนูไอ้หนูเนี่ยสิวันซาวอ่ะเปล่าเสียลิงาฮิงลิสวยอ่ะถูกดิเสียลิยีปะจินนี่ได้ไอ้ประสงค์ทุบสีเปลี่ยนฮิงนี่เนาะวะตาต้องถัดตาสีเปลี่ยนฮิงนี่วัตตนิเจ้าคอฟี่เนี่ยละแพยีเนี่ยอีจากุยเนี่ยไอ้หลูหาမျိုးนี่ซ้าเสียอะไรบ่เสียนี่เกชินนี่เนี่ยก็ไก่มาเสียเอ๊ะ เสียไปดีเราซาลาพี่เนี่ยเนี่ยก็ได้โหลปုံเล็กสิหอดเด้เนาะปုံเล็กสิหอดดิเนี่ยเนี่ยซ่างกုံอ่ะปုံเล็กอ่ะจะตะลงถ่ายจีโลยาเลย
ตัวนี้ก็ตัวนี้ไหนเนี่ยเนี่ยพยายามไปดีเสียหมดแล้วทำโยกีมีสาวคนยาราซาซาแต่เล่นมาไม่รีเนาะแกกูสมัยยืดยาวอะไรมาเปลี่ยนจีไรบ่เลยยืดจนอะไรเปลี่ยนยืดจีบ่ ยาเราเนี่ยอาชีพนี้ได้เจียมบ่งานเฮียสร้างจริงๆเลยเพียงอะไรก็เท็จเส้นได้แล้วเนาะกูปงเอริเซมมาเลยที่เนี่ยตัวดีเนี่ยสร้างจริงๆอาชีพบุรุษเราคนเนี้ยประสงค์เดียวจะอะไรตัวเลสเซเดียวบ่เลยตัวเส้นตัวสร้างจริงๆตัวแท้เราเชื่อสารอะไรนั่นเราเข้ามาไปตัวเราจะมาเต็มแขนเราบ่เลยเนาะไอ้ยาจีสารุเราไม่ยาวแล้วเดียวก็เสีย เดี๋ยวก็เดี๋ยวมาดูเอ้ยเป็นเส้นตู้ซาจันนะเส้นซ้ำหรือเปล่าตัวเฮ้ยไม่ใช่จันทร์เอาตัวเส้นตู้ซาจันนะใช่เป็นเส้นเดียวจะชัวเส้นซาจันเนาะสิซาเลยลิจะเป็นนี่ก็เป็นตรงงานเส้นซาอ๋อเนี่ยซาบุเลยงาอู่ดีเลยเส้นซาตัวหายแล้วมันหิ้วจะทำยังดีลิ้นยังไงตัวอารมณ์เจ็บตัวนะสิ ว้าวรู้หามันหิวงาอุ่นเลยแต่ตากูซีเลยอยู่แล้วเชียวเสร็จแล้ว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 แ
เนี่ยเสียหูจะประมาณตรงว่าตัวหูตัวไอ้เสียนี่แล้วเอามาตัวหูทําไมช่วยเราเอามาทําไมสร้างเซ็นเตอร์แล้วเนี่ยนี่ตาจะบางอ่ะไอ้นี่ตรงเนี่ยปั้นที่เฉียนบ้านเสียซาดอกเรามาช่วยเนาะตัวเสียซาดอกกูปาลาลาซาหรือมาซาเนี่ยนะไอ้นี่เสียว่าเลเวลพี่อ่ะ แต่ถ้าเราจีนยาเดินมาเปล่าผู้ใหญ่เราปวดทุเรศอันนี้พี่สาไลด์เราโอเคที่มาแต่ยังสาไลด์อยู่นะทิ้งอาทิ้งอาเจ้าตรงยังสาไลด์อยู่ปุ่นเราบอกมาสาไลด์มีอะไรสินะก็เลี้ยมาสิเดี๋ยวจะมีจีนตรงนี้มีบ้านอีกเพียงนะแต่เมื่อตัวที่นี่บุญนิทายาตัวหัว อันนี้กูรู้กูช่วยรู้น้าปงน้าปงพูดอะไรไหมโอเคว่าเสียอันนี้สาวมือเสร็จมั้งจะไปเฮาในเพียงอันนี้ดีกว่าป่ะพี่หน้าพี่เสียจะเอาอะไรปูไปเนาะว่าละอีล่ะโอ้โอเคเสียไอ้พวกมันพูดมันพูดมาแล้วชาร์จอยู่ยาบ้าเจอแล้วจะว่าพี่รู้ป่ะเนี่ยเนี่ย ตัวตัวนั่นเนี่ยเอาหน้าสามมาหมดเลยจีจีรู้เสียเฮ้ยเฮ้ยเฮ้ยผู้เบียร์บ่อีอ่ะไปเนี่ยจะนอนเนี่ยเสียได้เมียพี่อ่ะยีนี่ละเสียเออเออเข้าในเข้าเนี่ยตัวจีพี่ร้านเลยจีได้ดูเนี่ยปองมายีจีน่ะเนาะมายีได้ดูเนี่ยตัวปองเนี่ยบ้ามายีจีมาหมดปองเด็กก็ดูเลยเนาะ ฟังเดียร์ดูดีเลยเนี่ยไอ้มันเลยจงบ่งยี่บุยี่ดูแล้วมันใหญ่ทำมีดำเส้นในตัวมันใหญ่ท่าเออมันเนี่ยเท่ามันเนี่ยเส้นในเราเท่าปูนิชาหัวอายุงลิหัวมูดปอลิโกยดีอายุงเว้นดำหัวเท่าอาจารย์ต้องขอว่านี่แหละนายมาจีบ แต่บาจะบาบาจังเลยตัวที่บอกมาโอ้ยอายุสามวันสามหมู่ไอ้มูดตัวนี้เราที่บอกมาบรรลุยี่แม่ไปบุญยี่ส่งเชียร์เราบรรลุดมาไอ้เราอยากไว้แต่เราต้องบอกแบบนี้หน่อยไอ้เราอายุไม่ใช่แบบตัวจีรุไม่อยากปงด้วยกัน
高盐不嘛高。我不如盐没吧盐没。那哎嘛家的家，俺们家的酒呢吧盐的高呢，我家我开毛单子了。都依赖了编辑，阿用油啊里的，阿都不记得阿用配了哩，阿用基本没要。是啊，哎，我看毛大，我没依赖侬的呢。依赖过，依赖依赖。依赖啦啦。依赖依赖。阿得着罗基。哎，基本话老基本的呢，七十的老基本的，先老皮的老硬了，七十的老基本。高了才不一样。好，你都把阿勇有啊，阿勇不会了，别说这。那我过去帮补来没呢？哎不，把土家把高来，把瓦片来。哦，特别好。今年，到时候，哦，瓦吧。哦，茶瓦里来洗了吧，你白不灵，明年还没标出来，这边都没有片嘛都。不过也修长标了嘛，今年也修长标着呢。ตะไคร่ใหญ่เลยโหออนไลน์ปอมาเนเน่ตริฐาเลยပြောတာဆိုတာအဓိပ္ပာယ်တစ်မျိုးဖြစ်သွားမှာဆိုလို့ဟုတ်တယ်ဆရာဒီမှာဝါလေးเนาะ fresh blue လေးပါတယ်ကျေလို့အကလေးနဲ့သူကဟောပေါ့ချက်လိုက်တဲ့ဟာဆိုတော့သူကဟိုစိမ့်ညွညွလေးပေါ့ညွညွညွလိုမျိုးစိမ့်စိမ့်ကြီးလည်းမဟုတ်เช็ดท่าได้หาตัวดูว่าอาสันจีอ่ะเนาะกูบลาบ่ผิดละเลยตาแล้วมันไม่เปลี่ยนว่าอาชีพกันตบเตียปုံนี้ยีปะบ่มะเนาะมาอผุดีเนี่ยก็ดูแค่ยาฉันน่ะแต่จออกลงก็ไม่ทาอูล่ะเปลี่ยนอุบเปลี่ยนมาจูอ่ะแต่น้อมมาเปลี่ยนตัวเปลี่ยนดูจริงไม่ยาลูกนี่เราซี้ได้อย่างเปลี่ยนขึ้นแล้วก็บ่มียีปูได้ล่ะဟိုကတောင်းဆိုတာတော့မင်းသမီးကနာလည်းတပုံတော့ရေးပြမယ်စိတ်ကူးလားဟုတ်ကဲ့ပါဆရာအယောင်လေးတွေလေကြည်တဲ့ကြည်တန်းတန်းဟင်းဟင်းဆိုတော့စားခြင်းသဘောဖြစ်အောင်ပေါ့နော်အစိမ်းတော့တော့လက်ဆက်တဲ့သဘောပေါ့ဒီမှာကျတော့ဟင်းဆိုတော့စားခြင်းသားကျင်လေးပေါ်ပို့လို့တာနော်ဒီမှာအမီးမှကြာတယ်သူကဒီအမီးဆိုတော့သူကအစိမ်းဟွာလေးပါသွားတယ不过你不要买你就不买你买个个人的现在的家里的那三年在这样看那个系列在外在过那在这边的马屁的哇呀呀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 呀
ဟိုသူကအငိမ်ပေါ့လေဟိုရှေးဟောင်းဟိုဟာဟိုတခုရဲ့အရာတာကိုပြီးကျင်တာပေါ့လေအဲ့ဒီဟိုဟာလေးဒီရဲ့ဟိုဟာလေးကိုနောက်နောက်တစ်ပုံကျတော့ဟိုမန္တလေးတောင်ကိုအပြင်ဟိုအပြင်မန္တလေးတောင်နဲ့ညူယူနဲ့အဲ့ကအရှိမပန်းကင်းလေးပေါ့ပန်းလင်းကိုပြောတော့ပန်းကင်းလေးထက်ကဲအဲ့ဒါလေးအဲ့လိုရေးမလို့ဟုတ်ကဲ့ပါဆရာဒီမှာတော့ပန်းကင်းမပါဘူးဒါပေမဲ့ပန်းကင်းနဲ့ကိုယ့်အကူပြန်ဟွာလုပ်မလို့အဲ့လိုလေးတွေသဘောကျလို့ဆရာပြန်ကိုယ့်အပေါင်းဆက်မှာပေါ့လေပန်းဆိုတာတော့စရင်ရှိနိုင်တာပဲလေအဲ့တော့အဲ့တော့ဒီမှာမရှိလို့အဲ့လိုမဟုတ်ဘူးလေပန်းဆိုတာတော့မြေကြီးမှာစရင်နေနဲ့ရေနဲ့ရမြေဝတ်စာကျင်းပန်းဆိုတာဖြစ်တာပဲလေနော်ကိုပတာရဖြစ်အောင်ပေါ့တဘာဝကိုပတာရဖြစ်အောင်ကိုယ့်အကူနည်းနည်းပြန်ပြုတ်ပြန်ပြီးရေးကိုရီးယားကဟိုဟာဆရာရေစည်းဆရာတယောက်ရေးထားတာတွေ့လိုက်လို့ဆရာသူကဟိုဟာတောင်ကြောက်တောင်ကြီးဒီမှာပန်းနေဟိုဟာစိုက်ထားတာကိုရေးထားတာဆရာအဲဒီဘောဘောအဲ့ဒါမျိုးလေးများများကြည့်ပေါ့လေကိုကြိုက်တယ်ဆရာလည်းလို့ပဲဟုတ်ဆရာကြည့်ပြတယ်ဗျဒီမှာကြာအလင်းပြန်တာလေးရှိဒီမှာဒီပုံကတော့ခုနဆန်လင်းကိုပြောဆိုသူကသူခက်တဲ့ပုံစံတစ်မျိုးပေါ့သူကဒီမှာချက်ထားတဲ့ဟင်းဆိုတော့ဒီရတာပုံတော်တော်စဉ်းစားဘယ်လိုပုံရေးမလဲဆိုတော့ရောင်းနေလေတူချက်တယ်ပေါ့နော်တုတ်ချက်တယ်ဒီပုံလည်းရေးပြသွားပြီပေါ့ဒါရေးပြဖို့ကြီးမှန်းတာကြာဟုတ်တယ်ဆရာဟိုကျွန်တော်လည်းဆရာဟိုးပထမဟိုကရေရဟိုဆွဲပြတဲ့ခွေးလေးရဲ့လှဲလေးရဲ့ဆွဲဖို့ဆရာပုံညာကောက်တာကိုတိုင်ပတ်နေကြုံဆရာအေးခွေးလေးကြီးရတဲ့ကောင်နားလားဟုတ်တယ်ဆရာအဲ့ဒါလေးကြိုက်လို့ဆရာအေးဟုတ်တယ်ဆရာတို့ပသင်တန်းလေးလာရဲ့ပထမနှစ်လပြီးကနေမှရေးပြရတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဆရာဒီမှာအကြောင်းလေးတွေသူကဒီအစိမ့်ဟိုစိမ့်ပြလေးတွေပေါ့နော်သူကဟွာလေးအဲ့ဒါလေးတွေပါပြောင်းတာလေးပါအဲ့ဒါလေးဆရာဒီနေ့အကြောင်းကြည့်အောင်ကြည့်လိုက်ပါမယ်ဒီဘက်မှာလေဟိုပါပေါ့နော်အဲ့ဒီမှာဟွာပန်းစီယာနာနဲ့ပိန်မော်လေးနည်းနည်းထည့်နော်ပိန်မော်လေးသားတော့ဆိုတာတော့ဒီလိန်မော်တို့အနီတို့ကတော့စားကျင်လေးကိုဖြစ်စေတာပေါ့နော်အဝါတို့လိမ်မော်တို့အညီတို့အဲ့ဒီအုပ်စုတွေကဒီမှာလည်းသူကဒီစီလေးတွေရှားမှာအလင်းပြန်တော့နည်းနည်းဆင်းရဲများများနေနိုင်တဲ့ချက်ထားပါနော်တန်းင်းကိုလို့ခုပဲထက်ပိုင်းရသူအလေပိုင်းပေါ်ပြန်ငါအကောင့်ကြီးရင်တချို့ကမစားဘူးဟုတ်လားကြောက်ကြလို့ဖြစ်မယ်အဲအဲမမြင်ဘူးတော့လေဟုတ်တယ်ဆရာဆရာကျွန်တော်ဆရာဟိုဟာဟိုဟိုအရင်တော့ဟိုကျောင်းသားကိုဆရာတယောက်ဆိုတော့ငါ့ကိုအစိမ့်ချက်သူမစားတတ်ဘူးကျော်ပြီးချက်မှာဟုတ်ကဲ့အကောင့်ကြီးတွေပါကြမစားတတ်ဘူးဟုတ်တယ်ဆရာအဲ့တော့ကြာတော့ငါတော့တိတိလေးကြော်မှပဲစားတယ်ဆရာချက်ရင်မစားဘူးကြော်ဟုတ်တယ်အဲ့တော့ငါ့ကိုတကောင်နဲ့လူနှစ်ယောက်မနေထားငါမျိုးမြင်ဘူးလားအဲ့ဒါစားဘူးလားမမြင်ဘူးသေးဘူးဆရာတီဗီထဲမှာတော့မြင်ဘူးလေ
Yeah, me by a pin another pin that I saw Sabu. A pinless Omasia, who are pinle barrier is Virginia. Kanji Kaune, yeah. Okay. But my bonnet of Jet Dog is here. A so near Yiji like that, yeah, well, Lelu and well. I mean, what may you be up yen in Vienna? Okay. See, I'm sure it's a girl in Archinia, yeah. Bombieta, get him. Bombieta, what did I move? No. Okay. Nero, me you let pony as when ya pony webby or side of 411 native. A young pitchers of Chibiso, Emily, Siri Ali, Blue Lego, meow. I love you, what the midget of Chisel. Oh, yeah. And I leave you at Dainali, not Dainatra. The Mia Sashima, a chicken, if you're Dutchin, and the Mia Madapu, Canali, but that food hard only. Mamma, deal, a little chitty. I pony Dainatra now. โยมน้อเปลี่ยนจีไปมั้ยบ่าวซะแล้วปုံว่าเป็ดได้ส่วนคุณน่ะหลูบ่กูซ่าให้พ่อนี่กวนฉิงกวนเป็ดได้ส่วนไอ้กะตะคู่เปลี่ยนยาบ่เลยตะคู่ซะเปลี่ยนยาเปลี่ยนยามาอีบัวบ่าจ้องเป็ดเด้เฟเนี่ยมาเป็ดเด้บ่รู้ลงยินยาเด้บ่าจ้องซะไอ้ตะบงเป็ดได้ตะบงปัญญายาบ่รู้เด้ไอ้เป็ดแท้อ่ะนี่พี่รอโหกูอ่ะปัญญานี่ยาบ่รู้เอ้ามาเป็ดเป็ดอ่ะจูนัดเด้นี่เป็ดตาတော့เป็ดมาโอเคสิเป็ดตาเป็ดเด้บ
Pajang Pia de Econa Juna John dear. Dada Nalu Jizu the Jimmy Adware, my young John Dware. A C to pay Dware. That is him, but the cool upsheets and Lucian told people to look out. Okay, sir. I don't. Yet as we're going to be like Dana. เสียยีซีตินันนี่พ่อหมอรู้ใส่กูชื่อเลยส่วนนี้เสียโอเคอ้าวนั้นๆแล้วเสียโหชิ่งเลยเสียโหติญญาดานาหน้าบูพี่แล้วเสียโหชิ่งนี้เนี่ยชื่อซอฟต์แวร์ก็มาเนี่ยเสียเฟซบุ๊กอ่ะไปเมลเลยจ้าเลยหอดอชิมาหอดอชิเสียโอ้กองผิดตัวนั้นนะครับอืมพอป่ะเสียไอ้หว่าป่ะเนี่ยแหละไอ้หว่าเรามาเสีย เออละไปเนาะพ่นไปว่าหลุดท่าได้บ่นี่ไอ้ตัววายาบ่เลยเสียรู้ว่าแล้วไอ้ตัวเต็นเนาะเลยซุนเนี่ยเต็มมาบ่เลยพี่รอคุณน่ะหลุวิดีโอไฟล์นี่จ้าแหละน่ะเดลิกรามโหลแชนเนลมาเต็มไปมาบ่เลยเนาะเอาเสียครับอะลูเดลิกรามแชนเนลตะตะสิล่ะสิเสียไม่หลุดท่าได้ไม่ใช่หรอกกูที่อยู่ชื่อแชนเนลแล้วลงมากูที่เราไม่รู้ว่าได้บ่อยู่ชื่อเลยแล้วลงผู้สิได้อยู่ชื่อเลยมาแล้วบ่ติชาลิย้ายไปแล้ว ဒီလိုရေးပြတာချင်းပြလေးတင်ပေးမလို့လေနော်လုတ်ပေးပါမယ်မြန်မြန်ဟာလုံးဟောပြရအောင်ဒါယူကျူးမှာလုံးတော့ဆရာအမှုရှင်ကြီးရယ်နိုင်ငံခြားမှာရှင်းမပြတော့နည်းနည်းကိုနားမလည်တော့ရှင်းမပြီးဟုတ်ယူကျူးလုတ်ပေးပါမယ်ဟိုလုတ်ဖို့အစီအစဉ်ရှိပါလားဟုတ်ပါဘူးမြန်မာလူလုတ်တာဆိုတော့အမှုရှင်ကြီးရယ်ဆရာဟိုဒါကျွန်တော်နိုင်ငံခြားဟိုဟာတွေတော့တွေ့တယ်ဆရာဒါပေမဲ့တို့ကမြေထားတွေတော့ကျွ
ီးတော့เนาะဟုတ်ကဲ့ဆရာအဲ့ဒါဆိုတော့ပို့ပြီးတော့ကျိုးရှိမယ်တင်နေကြောင်းဆရာဟုတ်နော်လုံးလက်ဆရာလုံးမှာပါဟုတ်ကဲ့ဆရာဆရာတို့ညာဆရာမှာ24နိုင်ရမလောက်ဟုတ်ဆရာကျွန်တော်ကပို့ပြီးလုပ်စီခြင်းနဲ့ဆရာမှာတိုင်းမြန်မာပြည်သားတွေလို့ရှိဦးဖြစ်နေကျွန်တော်လိုက်စာရင်အခက်ခဲဖြစ်နေတော့လုံးမှာလုံးမှာအခုဆန်နေပုံနေတာဟို YouTube channel ချမ်းဟိုပြောထားသေးတယ်အခုဒီလုံးဖြစ်မှာပါဒီဒီလာပိုင်းထဲတယ်ဘာစတဲ့လိုက်ဟုတ်ကဲ့ဟုတ်အဲ့တော့စဉ်းစားစဉ်းစားရပါတယ်ဟိုကြီးတော့ခုဆရာနှစ်ပါးပေါ့ဆရာပေါ်မှာအဓိကရေးပါတယ်ဆရာနှစ်ပါးပုံလုံးရည်သေးနဲ့မရေးပြသေးဘူးဆရာ WMD နဲ့ဆရာခုလုံးကျွယ်ပုံရည်သေးနဲ့ရေးပြနေ YouTube channel အစမှာဆရာပေါ်မှာအရေးကြီးဆုံးဆရာနှစ်ပါးရေးပုံ
ဟောရှက်သွားပြန်ပြန်သွားပြန်ပြီနားလေးနော်ခဏရေးမစရာနားရောမကြည့်မိကိုးနာရီ10မိနစ်ဆရာဒါတော့စီးပြအောင်တော့ကြီးမှာပေါ့နော်ကြီးနိုင်တယ်လို့လည်းကြီးပေါ့ကြီးမှာဆရာပြန်ဖမတော့ဒီနှစ်ကိုတော့မဖွင့်တော့ဘူးလို့ဒါမဲ့လေကိုကဒီလိုလေးပေါ့လေရေသေးတဲ့တစ်ချိန်တော့ဖွင့်လိုက်ပါအောင်မလေးကိုလည်းလိုအပ်ချက်တွေရှိတယ်YouTube မှာကြည့်တဲ့သူများရင်လည်းဝင်ငွေရတယ်ဆရာဟုတ်ကဲ့ YouTube မှာလေးအဲ့လိုလေးပေါ့အမှတ်တမ်းလေးတိကျလေးဟုတ် YouTube ကနေပြီးတော့လည်းလေ YouTube ကနေဗီဒီယိုတွေတင်ပေးလို့လေကြည့်တဲ့သူများရင်လည်းအဲ့ကနေဝင်ငွေရတယ်ဆရာဟုတ်ကဲ့အဲ့ဒီပါကိုပညာလေးတွေကြံခဲ့အောင်ပေါ့လေနော်မှတ်တမ်းလေးတွေပေါ့ဒီကဆရာလည်းဆရာ page မှာလည်းကိုတော့တောက်ချတော့တင်ပြီးနေပါသူကဟိုစီစုကကြာတော့လေသူကအဲ့မှာသူကသူဟိုကလှုပ်ဖြေချင်တာဟိုသူကစီးပွားရေးရဆရာလည်းဘာမှလည်းရောင်းတာလည်းမဟုတ်ဘူးပညာပေးတယ်ဆိုဒီလိုနဲ့အချိန်နေပြီးတဲ့ပုံမှန်မှုတွေကြည့်လို့ရမှာပေါ့အားလုံးကတော့နော်သင်ချာတပုတ်လို့ပေါ့နော်ပြီးထားချက်ပုံမှုတွေပြီးတော့ကြွရမှာပြီးထားချက်လည်းကြုံလုံးလို့လည်းမရဘူးဒီမှာတည်းအဖြူလေးတော့နည်းနည်းပူပူသားသားခြံထားတယ်နောက်မှပြန်ဟုတ်ဒီမှာအကြီးကွန်လေးပြန်ဟောပေါ့ဟောပါလေအမောင်လေးထပ်တယ်ဆက်ပေါ့စိမ့်ပြကလေးလေးပေါ့ပြန်ချင်းဘလူးနဲ့ဒီဘက်ကကနာညိုလေးနဲ့ဒီတော့ဒီတည့်ရည်ပြရတာဟိုအများကြီးဟိုဆရာတွက်ချရတယ်ဒီအချိန်တို့အတွင်းမှာလေကွမ်းကိုရေးတာကြတော့ဖြည်းဖြည်းချင်းစဉ်းစားအဲတွက်လိုက်လို့လဲအဲ့လိုမျိုးလေလုပ်လို့ရအဲရေးပြမှာကြဆရာတို့ကအချိန်နှစ်နာရီပေါ့နှစ်နာရီနှစ်နာရီဝဲလောက်ပေါ့နှစ်နာရီဝဲလောက်ဒါမဲ့တရရေးပြတာကိုဆရာတွက်ပို့ပြီးတော့အဲ့အိတ်တိုက်တဲ့ဖြစ်တယ်ဗောနဲ့အဲ့ဟာကိုကြိုက်တယ်ဗျာဆိုတော့ challenge ဖြစ်အောင်ရေးပြမယ်ဗောလေအဲ့စိတ်အဲ့ရလေးကိုကကွန်းကိုရေးရတာတော့ပို့တွက်လက်တယ်ဒါမဲ့ဖြစ်တိုက်ရရေးပြလို့ဆရာပူကြိုက်ဒီမှာငါးကြော်ဒီမှာဒီဘက်အတုံထည့်လိုက်ပါနော်ဒီဘက်ကအဟိုဘက်ကကြတော့ငါဦးဖြစ်မယ်နော်ဟောမဟုတ်ငါဦးပေါ့ဘန်စီအနာရဲ့ဆရာဒီဘက်ကဂလိမောရဲ့ဒီထဲကနည်းနည်းလေးဟိုကလေးခရင်စင်လေးနည်းနည်းထည့်ဒီကြောင်ကိုပြန်ကြည့်ရတယ်ရောက်ရရင်ပုတ်သွားအောင်လည်းမဖြစ်ဘူးဆိုတော့ဒီမှာဆရာရက်နေတယ်ရက်နေတာအော်ဟုတ်ကဲ့ဟုတ်ကဲ့နော်ဒီ
ီမှာအလင်းအဖြူလေးလည်းကျန်အောင်ချန်ရတာ။ lain lain ရောက်ပြက်နေနော်ပြောတာပြောတာ။ဒါလေးပြီးအောင်ဖြည့်တယ်ဖြည့်ပြီးမှရက်တော့မှာ။ပြက်ထူအောင်ပြီးအောင်ကြီးတော့မှဒါလေးပဲ။ဒါမှလည်းနည်းနည်းလေးတစ်ပိုင်းပေါ့။နာမအစိမ့်လေးပါတော့အစိမ့်လေးပါဒီမှာဒီဘက်ကိုရေလိုအကလေးနဲ့ပြန်ရှင်းမယ်နော်ရောင်းအခန်းလေးတွေမှန်ဖို့လိုတာเดี๋ยวเสียว่าเอาย่าได้ฉิ่นเนี่ยก้าวออกลงมาบ่เลยนะเดี๋ยวก็อะกองตรงนี้เปลี่ยนมาดิแล้วเช่นตามมาโอเคป่ะเสียดีไปจ้ะเนเน่ดีกว่าป่ะเนี่ยไอ้ตัวดีมาဒီပဲကြာတော့နည်းနည်းလေးချက်ထားဆိုနည်းနည်းလေးဖန်စီအနာလေးနည်းနည်းတော့လေးနည်းနည်းလိမ္မော်လေးနည်းနည်းထည့်ရဖန်စီအနာနဲ့ orange နဲ့ crimson နဲ့နော်အဲ့အင်းချက်တဲ့အကြောင်းလေးရအောင်အင်းအိုးလေးကြာဆရာရဲ့နေပြီတည့်နေတယ်ဟုတ်ကဲ့ဟုတ်လိုင်းတော်တော်ကောင်းအခုနောက်ပိုင်းကိုရေအခုတော်တော်ဖြစ်တယ်အခုနောက်ပိုင်းနော်ဒါဒီရက်ကနေတော်သေးတယ်ဒီထက်ဆိုးတဲ့ရက်တွေတော့ရှိဘူးဟိုနောက်ပိုင်းတင်လာတင်ရတာအဲ့ဒါကြောင့်ဟိုပုံလေးတွေရေးပြရပါမှာဖြစ်လို့ရအောင် YouTube channel လို့မြင်မြင်လုံးမဖြစ်ဘူးကြည့်ကြည့်လို့ရပါမယ်ကြည့်ကြည့်လင်းလေးဆိုတော့ကျူလေးတိုင်းကောင်းတဲ့ချိန်လေးတင်ပေးပါတော့နော်ကိုယ်လေးနည်းနည်းပပလိုအပ်တာလေးပြန်ပြီးတော့ပြန်မှန်းစားလို့ရတော့ပြန်ပြင်လာတော့ပါတော့လေဟိုအဲ့ဒီလုံးလို့ရအဲ့ဒီတော့လည်းမလုပ်တတ်ပါဘူးကွာတမိတော့နည်းနည်းပါတတ်ဘလို့တော့တရားရေးပြရတယ်ပဲတင်ပြမှာပေါ့လေတော့အစားတောက်ဆိုလို့ချင်းဆရာတို့ကလိမ္မော်တို့နော်ဒီအနီတို့အဝါတို့အဲ့ဒါစားတောက်မှာပါတဲ့အကြောင်းစားခြင်းတောက်ခြင်းသိပ်ကိုဖြစ်စေတဲ့အကြောင်းဒါသူရဲ့တည်ကြတဲ့ဖော်မြူလာပဲဒီလိုလေးပဲစားထဲမှာမပါစားထဲမှာဟောဖြစ်တာဒီမယန်းတို့အပြာတို့အဲ့ဒါတွေနည်းနည်းအစိတ်တောက်ကိုဖြစ်စေတဲ့အကြောင်းလေးပြောပြရောက်တာအဲ့ဒီဒီသူရဲ့စိတ်ဟောသဘောရစိတ်ပညာသဘောရကုနာလိုဟိုအပြာရောင်တို့အညူရောင်တို့ကုနာလိုအစိမ်းရောင်အဲ့လိုဟာကြောင့်ထဲသားအစားစားခြင်းတွေကိုပိုနည်းစီတယ်ပြောတာเดี๋ยวทีมาดีอย่างนี้เนี่ยเป็ดตัวเป็ดตัวนี้อ่ะจีนได้มั้ยนะเป็ดตัวใหญ่ครับโอเคเป็ดตัวเสียมั้ย
ဘောနော်ဒီမှာအဖြူလေးတော့တက်နိုင်သလားဟိုဒီမှာတချို့မှာအပြာလေးတွေပြန်ထည့်ဒီမှာအမောင်သုံးနေရတယ်ငားတွေကဖိဖိနဲ့အသက်ဝင်ဝင်လာပြီနော်အိမ်ဟွာလေးတွေဖရာတို့ဒီမှာဖရာအိမ်ဟွာလေးတွေချိန်စားရတာသူကလေဒီဟိုအလင်းလေးတွေမကြံခဲ့သူအရသာမရှိသေးအဲ့ဒါကြောင့်ကြာရတာသူကသူမှသူမှစီပြန်အစီရနဲ့အယောင်ပြန်တဲ့ဟာလေးကြီးရယ်အဲ့ဒါလေးတွေကြံအဲ့ဒီမှာအကြောင်းပြအောင်ဖြေလိုက်ဆရာဟိုကကိုဘာသာစဉ်းစားမယ်ဆိုရင်အကြောင်းကတော်တော်ခက်မှာဒီပုံကနော်ဆရာတော့ပထမတစ်ဆင့်ဟိုဒီနေ့ဖို့ဒီအကြောင်းနဲ့ပြေတော့အောင်ပေါ့နော်အကြံမြင်နဲ့ပြေတော့ငါကလည်းနှစ်တုံးကြံနေတယ်ဒီမှာဟိုဒီမှာလည်း heavy တလုံးကြံကဲ young ရောနော်ဒီအရည် young ပြီး young ရောဟုတ်တယ်တော့ဆိုပြပါတော့ဒီမှာသူစီအ young ပြန်လာလိမ့်ရှိတယ်အကြောင်းလေးချိန်စားနေတာတူတဲ့အကြောင်းဒီမှာကြာနေနေလေးစနွေးအောင်လေးနည်းနည်းဝါလေးပါဒီမှာတော့ဝါတော့တိတ်တော့မကြံပါဘူးဒီနာဖြူလည်းတိတ်မများပါဘူးဒီမှာပြီးတော့ငါကျက်သွားတဲ့ရောင်တော့ဟောလေးနော်ဆရာလည်းမရေးဘူးတချို့အခုနောက်ပိုင်းရေးတယ်ဟောမရေးဖြစ်တဲ့ subject ဘာလဲရေးဖို့အများကြီးဟောလေးမှန်ဟောလောက်ထားတယ်ရင်မရေးဖြစ်ဘူးလေအပြည့်တယ်အဲ့ဒါကြတော့ဘယ်လိုပြင်ဘလူးလေးနဲ့နော်ဒီမှာနည်းမရန်လေးနည်းနည်းထက်ညူလေးနဲ့ပေါ့လေစိန်ယူဝါကြီးတမဟုတ်အရင်ဒီဘက်အရောင်ကနာဝါနဲ့ကူသွားတယ်ပန်းစီယန္နာနဲ့နေမောနဲ့ဒီဘက်ကအရောင်ကူပါနော်ဝါလေး
ha yang pi yang mne phi ya nemo le ne ne the no ya ti de rong tho ya ba ba ka le a mi be အမီးနဲ့တက်ကုတ်တော့ပါဒီမှာအဝါပါတည်နေနေမောပါလေးရင်ထပ်ပြီးတော့မှဟိုအစိမ်းပြလေးပြန်ထည့်တော့ဒါဖားခြင်းလည်းပြန်ထပ်ပြီးတော့ဒီနားလေးမှာအစီရအတားအထင်ပြန်လာလေးညမနေ့ပြန်တင်းဝင်လို့တော့ဘာမှမရှိဘူးအားလည်းတော့ပကံကစတိစလုံးနဲ့ထည့်ထားလားဟုတ်လားဟိုသူကဒါဟွာလေဟိုဒီဒီဟာဟွာလေ pressure cooker လို့အိုးမျိုးအနာကြည့်လိုက်လေနော်အိုးနော်အိုးဟွာဟုတ်ဟုတ်ဟွာဟွာဟွာအဲ့ဟို pressure cooker ဥပါအနာဒီမှာဒါဟွာနဲ့လိုင်နာလေဟုတ်ကဲ့ဟိုတည်လိုင်နာနဲ့ဟွာလို့ဘာအနာလေးအတကြီးလည်းမဟုတ်ဟုတ်ကဲ့ဆရာအဲ့အစားတော့ပြပါကြာအဲ့လိုအပေါ်သေးရရိုက်တယ်မှသူအကောင်တက်တင်ငါဟင်းနေပြန်ပြီးတက်မှာဟုတ်ကဲ့ပါဆရာတက်ပြီးပါပါပြီးပြီးပါကြာနော်ဒီမှာအပြီးမှာတော့အဝလေးရှိတော့မိပြင်းလာဆရာညာကြနော်ဒီအတွက်ပဲဒီက9နိုင်ဖုံးဖို့မပြောတာအရာအရေးတကြီးပုံပေါ့ပြောချင်တာကြိုးကနားထောင်ပြရတာပေါ့ကုတွေကအခုက9:29လောက်ရောက်ပြီဆရာရေဒီအမီလေးပြင်နားပြီးတော့ဒီနော်ဆရာလည်းဒါသိပြီပါမှာဆရာလည်းနည်းနည်းစိတ်ချမ်းသာမှာမဟုတ်ကျိုးတယ်လို့ပေါ့အခုကလေးပြောချင်ဆရာနားထောင်ပြရတာပေါ့ဒီနော်ဟုတ်ပဲကုတွေကျော်အားကြောင့်လည်းဆက်လက်တိုက်ပွဲဝင်မှာအားကြောင့်ခုတောင်စီလေးတွေဝင်နေဒီလိုဒါလေးတွေပူဝင်အောင်ဟဲ့လည်းပြန်စားခြင်းပဲဖြစ်အောင်တင်းကိုစားခြင်းနေပြီဟဲ့လေးဖျားဖျားလည်းပြန်ကြောကောင်းပါကောင်းတယ်ဆိုတော့ဖျားကြားထဲမှာနည်းနည်းလေးဘယ်သူရေးရမလဲဆိုတော့နည်းနည်းထပ်တွေးလို့ရဒီပုံမှာဟိုကောင်းအောင်လေငါးပေါင်းခင်းဖြစ်မှာဟုတ်တယ်ငါးကျော်ငါးကိုကျော်ပြီးတော့လေပြန်ပြီးတော့ဟိုလောက်ထားတဲ့ပုံမျိုးပဲနောက်ပြီးတော့ဒီလိုကဒီလိုမျိုးသူကဒီတက်ဒီ pressure ဦးနဲ့ပေါင်းပေါင်းတာထင်ပါတယ်ကြည့်ရတာဒါမှမဟုတ်လေ pressure ဦးကမယူပဲချက်လား pressure ဦးနဲ့ဒီမှာတော့ပေါင်းတာပဲဖြစ်မှာပါနော်လို့ထင်တာပဲဒီငါးကိုရေးမယ်လို့ကြုံလာတာကြားတယ်
Yeah, I'm not going to be your mother in the school. I'm not going to be your mother in the school. Nelly, the minute I chant, Nara. ไอ้ตาลนี่ไปทอไปบ่ล่ะตะชิ้นตันนี่จ้านี่เอาล่ะพี่บ่าอีแกมาอคิวเลยจ้านะไปบ่าเนาะไอ้เจ้าดิมาเดี๋ยวเราสวยยาบ่าเนาะแล้วแต่พี่ใส่จ้า